ဒီအတွဲလိုက်ဒုံးတွေကိုအသုံးပြုခြင်းအားဖြင့်ကျွန်တော်တို့ကဒီစက္ကစရဲ့ဒီတည်ရင်တက်မလို့နေရာမျိုးတွေစခန်းကုန်းနေရာမျိုးတွေကိုထိထိရောက်ရောက်ချိန်မုံနိုင်တယ်လာပါကျွန်တော်တို့ဒီနေ့မှာလေချောင်းရံကာကွယ်တက်ရင်ကအကူတယောက်ကိုဖိတ်ခေါ်တာရယ်ပေါ့နော်အဓိကအကြောင်းရင်းကကျွန်တော်တို့6-6လေချောင်းအဝါဒုံးတက်ရင်ကိုကျွန်တော်တော်လိုင်းအရာသူတွေကတိမ့်ပိုက်ရရှိခဲ့တယ်ပေါ့နော်အဲ့ဒီမှာဆိုရင်လက်နက်ခဲရံအမြောက်အများကိုလည်းထုတ်ပြခဲ့တယ်ဆိုတော့ဒီလက်နက်တွေနဲ့ပတ်သက်ပြီးတော့လေချောင်းရံကာကွယ်တက်ရင်ကကိုကျော်ကိုမေးမြန်းသွားမယ်ပေါ့နော်ဒါနဲ့တူပဲကျွန်တော်တို့တွေဘလို့တော်လိုင်းမှာပြန်ပြီးတော့အသုံးချလို့ရမလဲပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့မေးမြန်းသွားမှာဖြစ်ပါတယ်ဆိုတော့မင်္ဂလာပါကိုမင်္ဂလာပါဟုတ်ကဲ့ကိုပထမဆုံးပေါ့ကိုဇူလိုင်လ10ရက်နေ့ကကျွန်တော်တို့တော်လိုင်းအင်အားစုတွေပေါ့နော် TNL နဲ့မန္တလေး PD ရဲ့ပါဝင်တဲ့မဟာမိတ်ပူးပေါင်းတပ်တွေကစစ်ကောင်စီအရှိစိုက်ထားတဲ့နောင်ရှူမြို့နယ်မှာရှိတဲ့6-6အမှတ်6-6ဒုံးတက်ရင်ကိုတိမ့်ပတ်ရရှိခဲ့တယ်အခုလက်ရှိမှာတော့နောင်ရှူတစ်မြို့လုံးကိုဒါတော်လိုင်းအင်အားစုတွေကထိရှုပ်နိုင်ပြီလို့ပြောလို့ရတယ်ပေါ့နော်ဆိုတော့အဲ့ဒီမှာဆိုရင်ကျွန်တော်လက်နက်တွေထုတ်ပြလာတာတွေရှိတယ်အဲ့ဒီလက်နက်တွေအမျိုးအစားတွေကဘလို့လက်နက်တွေဖြစ်မလဲပေါ့နော်ပြီးတော့ကျွန်တော်သူ့ရဲ့အတုံးဝင်ပုံလေးတွေလည်းအခုနည်းနည်းပြောပြပေးပါဟုတ်အဲ့မှာအဲ့တည်င်းကတော့တွေးလိုက်တယ်ပေါ့နော်ဒီတည်င်းတဲမှာဆိုရင်တို့ထုတ်ပြတဲ့ထဲမှာကအဲကျွန်တော်တို့ဒီ3မျိုးလောက်တွေ့ရပေါ့နော်ပထမတစ်မျိုးကတော့ဒီအတွဲလိုက်ဒုံးနေတင်ထားတဲ့ဒီဟောပေါ့နော်လောင်ချာပေါ့နော်လောင်ချာဆင်တွေ့တယ်ဒီမဆိုင်လောင်ချာဆင်တွေ့တယ်အဲနောက်တစ်မျိုးကကြတော့ဒီ25မမပေါ့နော်အဲ25မီလီမီတာလင်းပြည့်အမြောက်တွေ့ရအဲပြီးွားရင်နောက်တစ်ခုကတော့ကျွန်တော်တို့ဒီ radar cabin တွေတွေ့ရပေါ့ radar cabin တွေတွေ့တော့ကျွန်တော်တီးတဲ့လောက်ကတော့ဒီဆွမ်းနာအတွဲလိုက်ဒုံးလေးကိုဒီပစ်ဖို့အတွက်ကဆွမ်းနာပြောသူလိုမျိုးဆွမ်းနာရေဒါယင်နဲ့ရိုဒီမီးရှို့ခံထားရတဲ့ပုံမှာပေါ့နော်ပုံမှာမီးရှို့ခံထားရတဲ့ဒီ control cabin ပေါ့ဒီ cabin နှစ်စုံကတော့ဒါဆွမ်းနာရေဒါယင်ဟိုဒီလောင်ချာယင်တွေကနေဒုံးထွက်ဖို့အတွက်ကိုအထိန်းရှုပ်တာတွေပြီးွားပြစ်မှတ်ဖမ်းယူမှတ်ပုံတင်တာတွေစားတဲ့အခြေအနေတွေလုပ်တဲ့အတွက်သူကတော့ဒါဟိုလက်နက်စနစ်တစ်ခုပုံစံမျိုးနဲ့ပေါ့နော်အထူးသဖြင့်တော့ဒီမြေပြင်ကိုပဲ affected များမဲ့ lens နှစ်တစ်ခုအနေနဲ့တော့တွေ့တယ်နောက်ဒီလင်းပြည့်အမြောက်ပေါ့ဒါလူတွေတက်ပြီးတော့ရက်ထားတဲ့ဥစ္စာဆိုရင်ဒါပြောင်းနှလုံးနဲ့လင်းပြည့်မြောက်ရဆိုရင်လေသူကဒီလေချောင်းကာကွယ်တရင်တစ်ခွဲတွေမှာသုံးတဲ့ဒီအရှိကံအမြောက်တစ်ခုလို့ပြောလို့ရတယ်ပေါ့နော်အရှိကံအမြောက်တစ်ခုလို့ပြောလို့ရတယ်ဒီအမြောက်ရဲ့ affected ကဆွမ်းနာပြောသူလိုမျိုးလေရင်တွေကိုထိထိရောက်ရောက်ပစ်ရှာနိုင်ဖို့ဆိုတာထက်သူကအဓိကကတော့လေရင်တွေကနေပြစ်ခတ်လာတဲ့ဒီလင်းပြစ်ဒီဒုံးလေးကိုသူကတားဆီးဖို့ gut ပေါ့နော်ဒီကိုယ့်ရဲ့အခြေဆိုင်စခန်းကိုအကာအကွယ်ပေးဖို့အတွက်ပဲသူကအဓိကဒီလေကာစနစ်ပုံစံမျိုးနဲ့ပဲသုံးတာပေါ့နော်အဲ့လိုသုံးတာဖြစ်တဲ့အတွက်သူ့ရဲ့ထိရောက်နှုတ်ကတော့ကျွန်တော်တို့ဒီပေ1000 sorry guide 1000နဲ့1500ဝန်းကျင်လောက်တော့ရှိနိုင်တယ်ပေါ့ဒါလေးကဒီ 25mm အမြောက်ရဲ့ဒီဟောပေါ့နော်နောက်တစ်ချက်ကကြတော့နောက်တစ်ခုထပ်တွေ့တာကကြတော့ဒီအစွမ်းနာဒီ comfort control cabin တွေပေါ့ဒီ control cabin ကြတာအစွမ်းနာလင်းဒီမဆိုင်ပစ်ဖို့အတွက်စနစ်တစ်ခုပေါ့နော်အဲစနစ်မှာတွဲသုံးတဲ့ cabinet တွေတွေ့ရပေါ့နော်control cabin ဆိုတာကဒီမီးရှို့ခံထားတဲ့ကားယူပြောတာဟုတ်တယ်မီးရှို့ခံထားတဲ့ကား control cabin ဖြစ်မယ်ပေါ့နော်ဘာလို့လဲဆိုတော့သူကဒီဘက်ကလောင်ချာတွေတင်ထားတဲ့ဒုံးတွေတင်ထားတဲ့ဥစ္စာကကြတော့လောင်ချာရင်ခေါ်တယ်သူကဒီမဆိုင်တွေထွက်ဖို့အတွက်ကိုသူကဘို့ပေးတဲ့အရှိနေပေါ့နော်ဒီနောက်တစ်ချက်ကကားရဲ့ orientation ချပြီးတော့ဒီကိုပစ်မှတ်ကိုမှတ်ပုံတင်ပြီးတော့ပစ်ဖို့အတွက်ပေါ့အဲ့မှာမှာဆွမ်းနာ radar တင်ထားတဲ့ဂျင်အားကြောက်ဒါ radar ယင်ပေါ့ radar ယင်ကကြတော့ဆွမ်းနာပြောတဲ့ပစ်မှတ်တွေကိုဒီဖမ်းယူတာတွေပြီးွားရင်အဲ့ပစ်မှတ်တွေကိုမှတ်ပုံတင်တာတွေပြီးွားရင်ချိန်ရွယ်တာတွေကိုသူကဒီ radar ယင်ကနေလောက်တာပေါ့နော်အဲ့ဒါပြီးတော့မှဆွမ်းနာ control cabin ကနေသူကထိန်းချုပ်မယ်နောက်ဆုံး fire ဆိုပြီးတော့ပစ်ခတ်တဲ့ခလုံးနဲ့ control ယင်ကနေအဓိကထားပစ်တာပေါ့နော်အဲ့ကြောင့်ဒီ control ဒီစနစ်တစ်ခုလုံးမှာဒီ control ရင်ကြသွားရင်လည်းကျန်တဲ့စနစ်တွေကအလုတ်ကောင်းကောင်းလုံးလို့မရတော့တဲ့အခြေအနေမျိုးဖြစ်သွားတာပေါ့နော်ပြောချင်တာ3စီးလုံးပေါင်းမှာစနစ်တစ်ခုပုံစံမျိုးဖြစ်နေတာပေါ့ဟုတ်အဲ့အဲ့မှာသူကဒီစနစ် 25 IPY အဲ့ဒီဒီ3ခုပေါ့နော်အဲ့ဒီ3ခုတော့တွေးလိုက်တယ်ပေါ့အဲဒါတွေကတော့ပုံမှန်အားဖြင့်ဒီလေချောင်းရံကောက်ဝေးစနစ်တွေမှာပုံမှန်3နေကြလက်နက်တွေဖြစ်တယ်ဒါပေမဲ့ဒီနေရာမှာကျွန်တော်တို့ကဒီအကြီးတွေတွေ့ပြီးတော့အဲဆိုရင်လေချောင်းရံကောက်ွယ်ရေးစနစ်တွေကအရန်ကောင်းနေလားဆိုပြီးတော့အဲရန်သူရောအရန်ထင်ကြီးသွားတာတွေအဲဒါမှမဟုတ်အဲ့ဒီပုံမှာကိုက pressure ဖြစ်သွားတာမျိုးတွေတော့ဖြစ်เสียတိတ်မလို့ဘူးပေါ့နော်။ဘာကြောင့်လဲဆိုတော့ဒါဆိုရန်သူကိုအထင်သေးတာမဟုတ်ဖင်မဲ့လက်ရှိစကားစမှာရှိတဲ့စစ်တီတွေရဲ့စကေးပိုင်းကအဲဒါကျွန်တော်တို့တောက်လျှောက်တွေ့နေရတယ်ပေါ့နော်။တွေ့နေရတယ်ဆိုတော့ဒီလူတွေရဲ့စကေးကအများကြီး
ကျွမ်းကျင်မှုပိုင်းမှာအများကြီးအားနေတယ်နောက်တစ်ချက်ဒီမှာရှိတဲ့လက်နက်စနစ်တွေဆိုရင်အများစုကမဇိုင်းနဲ့ပတ်သက်တာတွေဆိုရင်လည်းဒါအရာရှိဘိုင်းလောက်မှပဲပြစ်ခတ်နိုင်တယ်ဆိုတော့အရှင်နေဒါတော့အရာရှိတိုင်းမဟုတ်ဘူးပေါ့နော်ဆိုတော့လင်းပြင်းမြောက်တွေကတော့စစ်တီတွေအနေနဲ့ပြစ်ခတ်နိုင်တယ်ဒါပေမဲ့ဒီအမြောက်တွေရဲ့ effect တွေကအရန်ဟိုနေနေနောက်တစ်ချက်ကသူကကာယုံပဲကာတယ်နေထားမှလည်းသူ့အတွက်အားနေချက်တွေများတယ်အဲနောက်တစ်ချက်က ဒီပုံမှာကျွမ်းကျင်ဆိုတာအတုံးချနိုင်တဲ့စစ်တီအားနေတယ်ပေါ့နော်တောက်လျှောက်တဲ့ဒီဒုံးတက်ရင်တို့လေချောင်းရံကာကွယ်တက်ရင်တို့ဆိုတာအလွယ်တကူလေကျင်ဖို့အတွက်ကိုဒီမလွယ်ကူတဲ့တက်ရင်တက်ဖွဲ့တွေဖြစ်တဲ့နေထားမှာဟိုကျွမ်းကျင်မှုအားနေတဲ့အတွက်ဒီဟာတွေကတော့ဆွမ်းနာပြောသလိုမျိုးထိရောက်မှုဟိုကျွမ်းကျင်မှသာထိရောက်မှာပေါ့နော်အဲမကျွမ်းကျင်တဲ့သူမျိုးတွေအတွက်ဆိုရင်တော့ထိရောက
ကားကြီးကိုဘယ်မဲ့ထုတ်တယ်လဲဆိုတာတော့ကျွန်တော်သိခဲ့ရပါတော့အဲမမေ့ရနှလုံးဆက်သုံးဆက်လေးလောက်ဖြစ်မှာเนาะအဲကျွန်တော်တို့ဒီမိတိလာတက္ကသတက်ကိုအစ်ကာချန်သွားတာတော့လူတိုင်းဝင်ဝင်မရအောင်အထက်ရလူတိုင်းဝင်ဝင်မရအောင်အဲ့ဒါအဓိကသူကဘယ်ရောက်ဝင်လဲဆိုတော့တရုတ်ကဝင်တာအဲ့ကားကြီးတွေဟုတ်တယ်ကားကတော့ဒီအတွဲလိုက်တုံးနေပြစ်တော့မယ်ဆိုရင်သူကကနောက်မလန့်အောင်လို့ထောက်တွေကပ
偏比我对都是越差越低下来，但是差多的，哎，里面就那那些低下来的苦啊，喏，第六没有楼上呢，哎呀，我人呢开呢不得了，但苗古里啊，古尼比那里对下来，我不老的啊，古尼比来说，就那路，我少乌少大嘛，少喏。哎，就那说疫情，说疫情里带哪些的，都说到开龙的龙改咪别下来的，哎，疫情嘛，那都说阿龙有的，哎，都说比较假的，就那说清明里的哩，啊，嗯，阿龙你妈咪嘛都假的，不要嘛，不演你话的说了些，哎，阿龙碰到咪好玩的，地铁站那个啊，地龙有的哩，阿姐娘比啦，姑娘比啦哩，就那对个呀嘛，喏，所以说，大家都打个咖喱话的说了些，都有个味的路嘞，就那路地摊的嘛，喏，哎，人呢开眼白嘛哦，都离场呢不得了，人呢地哦。啊，我过年还老做，本来应该为了人家的偏难嘞，但啥道理，啥个啥事嘞，你也怕偏难嘞不？嗯，你像搞过嘛，伢种都呢，对人家生的这个咯，对俄罗斯的老多咯，对俄罗斯咯、乌克兰咯、对巴基斯坦、对印尼啊，喏，对那个尼亚呢，为那伢嘞，那这些个对人家生的这些，不得了，对那尼说的嘞，对那个尼话呗 ，training 比啊伢嘞不喏，把将来说，突然间人家生的这个。di kong kong tung tu nai mo tu di ni ma sita ka siti liu ya si liu tu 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 nang ma ba kho bi lo training pay ja bo no da ba training pay da ro man le da ba lat twe pye kha sin lo ha myo ma ja ro a ne de a pai ni ro si ye bo no naw de set ka di lan na snit de a mya tu ka san ba russia mate de ukraine mate de pakistan mate de india mate de phit kaung phit nai naw ma da myama nai ngam ma ka ro a mya su di lan na snit de ka di upgrade tin na ro di lan na snit de ye mate de na bai ko ta win yu la lo so yin do di nai ngam de ma si de sit ti de ne di tayauk pinya shin de ko tu lo ka u sa pe bi lo lou kai na twi ya de da chano lo tat yin tat pwet ma shi ni de chein ma so ye di russia kaပညာရှင်တွေလာတယ်ပေါ့နော်ဒါပေမဲ့ဆိုတော့သူတို့ကကြည်ယုံပဲကြည်တာဘာမှအဲ့လောက်ဟို heavy လောက်တာမရှိဘူးအဓိက heavy aggregate ဘိုင်းကိုလောက်တာတရုတ်ကလောက်တယ်ပေါ့ဒါပေမဲ့တရုတ်ကလောက်တော့ကြတော့တရုတ်ရဲ့ဒီလက်နက်စနစ်ကို upgrade တင်တဲ့စနစ်တွေကလည်းတော်တော်လေးကိုပညာသားပါတယ်ပေါ့နော်အားကြောင့်လဲဆိုတော့ဟိုရုရှားကလက်နက်စနစ်ကို upgrade တင်ဖို့အတွက်ကိုရုရှားပစ္စည်းတွေအကုန်တည်သွားပြီးရင်တရုတ်ပစ္စည်းတွေအကုန်ပြန်သွင်းလာတယ်ပေါ့ဒီว่าအဲ့ဒါအဲ့နှစ်ခုကိုပဲပြန် join လိုက်တာမျိုးတွေလောက်တာပေါ့အဲ့ဒါမှာကျွန်တော်မှတ်မှတ်ရရဆိုရင်ဒီ Volga ဒီ Volga မဆိုင်နေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ upgrade လုပ်ကြတယ် upgrade လုပ်ကြတော့ဘာဖြစ်လဲဆိုတော့ Russia က control cabin တွေ radar ယာဉ်တွေစတဲ့ဥစ္စာတွေအကုန်လုံးကိုတရုတ်ကတည်သွားတယ်တည်သွားတော့ကလက်နက်စနစ်တစုံအတွက်ကိုကား6စီးလောက်ပါသွားတယ်ပေါ့နော်လက်နက်စနစ်တစုံအတွက်ကိုဒါပေမဲ့အဲ့ဒီမှာသူတို့တည်သွားတဲ့ဒီ radar နဲ့ control ယာဉ်အတွက်ဒီ3စီ3စီနဲ့6စီလောက်တည်သွားတဲ့အစားသွားတရုတ်က2စီပြန်သွင်းလိုက်။သွားကျင်တာကိုကရုရှားရဲ့နီးပညာကိုလည်းဆုံးရှုံးတယ်။အပြီးဝိုင်းဒီတရုတ်ရဲ့ဂျင်းက2စီနဲ့ကိုက3စီစီပေးရပါဘောနော်။သူ2စီတော့ကိုက3စီစီပေးရ။အဲ့ဒီအပြင်ကိုဘာထပ်ဖြစ်လဲဆိုတော့သူတို့တုံးတဲ့ရေဒါကမတူတော့ဘော။မတူတော့ဆိုတော့သူက digital radar ပြောင်းလိုက်တယ်။ DU sorry ဒီဟိုပါဘောနော်။ဒီပထမကိုကဘောနော်ကျွန်တော် analog ကနေ digital ကိုပြောင်းပလိုက်တယ်။ပြောင်းပလိုက်တော့လောင်ရှားရင်ကို analog နဲ့တုံးတဲ့လောင်ရှားရင်ကို digital ရင်နဲ့တွဲတုံးတဲ့ချိန်မှာသူကအမာနဲ့အပြော့တိုက်တယ်လို့ပြောတယ်အဲ့တော့ခဏခဏစက်တွေကပြက်တယ်ကောင်းကောင်းလဲ control မလုပ်နိုင်ဘူးပေါ့နော်အဲ့
ยาวเดียวลาเลยนะสิ่งที่กูเรียกยาวก้าซามาเว้ฟอร์ชูลาเว้ปีอาบีเทรนนี่สักยาวบีบีเจนเทรนนี่เดจิ่งน่ะเจ๋งลูกเลยจะไหนเลยไอ้สิ่งที่เปียดตัวพี่ว่าจีน่าก็สนับสนุนมีวะเนาะแต่ยุ่งเนี่ยดีกว่าอัพเกรดจริงๆอาเปียนที่เล่นนั้นสิ่งที่เดียวอัพเฟตติดีกว่าปูบีด้วยยาวตัวอะไรวะเนาะเอาอะไรแต่ตัวเยสักก็ใส่จ้าชงยาจริงๆอาจารย์เนี่ยจะเชื่อเลยจีโน่พี่ลูกยาวเลยวะเนาะเอาเด้อฮะโอเคกู สุดที่การที่ไปหาเนี่ยยี่สิบเนาะสุดที่กูเลี้ยงยาละเลยลิงยี่ที่นั่งงานมาเมาเนาะ25มามาลิงวิสเนี่ยชิมเนี่ยพี่อัตวัยไล่ตรงชิมเนี่ยวันนี้นักกูอะไรจะมีรับยังต้องลุยยาไหนเนี่ยวันนี้แล้วตัวรู้ดีกูตอนนี้ยี่สิบดีแล้วเทียวลาบิสุยพี่ต้องยูโรยาไหนดีล่ะปลุกชูจิสุดียาไหนเลยกูพี่ต้องยูโรยาไหนดอกโอ้ปนวัตเชกาโรตัวนี้ไฟบอก25การเราเปลี่ยนตรงยูโรยาเลยตัวอัลเวอร์กูเปียดามิวไม่ใช่เปลี่ยนเนี่ยแมนยูเนี่ยเปลี่ยนรูยาอะไรจีเว็บสุดที่25การเราแกนฟิดาก็งอนเปลี่ยนมาส่วนนั่นสุดรูปเชสซีเกอร์ส่วนนั่นมาเปลี่ยนมาส่วนกูว่ากองก็เปลี่ยนบิลล์เปลี่ยนมีตรงชาลูยาเลยแม้กูมาก็ดีเอร่าก็ไปส่วนเลี้ยงพี่ปูไอ้25มาพี่ปูจีลงเล่าชี้เลยละไอ้ชี้เลยส่วนเนาะถ้าก็จันรู้เลสิจันรู้เย่ดีเลสิชินีมาดีก็เชิงชาวมูพี่นี่เลยดีสักก็สัตย์เย่ดีจ
အဲ့တော့ဒီအတွဲလိုက်တုံးမှာကတော့ဒီသူတို့တင်းစီရမိတဲ့ဓာတ်ပုံတွေရပါတော့ဓာတ်ပုံတွေရဒီအတွဲလိုက်တုံးတွေကမှာကျွန်တော်ဒီကွန်ထရိုးရင်ကတော့မီလောက်နေရတွေ့ရအဲ့တော့ဒီကွန်ထရိုးရင်ကိုကျွန်တော်တို့ရေဒါနဲ့ဒီအတွဲလိုက်တုံးတွေကိုပြန်ပြီးတော့ချိတ်ဆက်ပြီးကိုကပြန်ပြီးတော့ပြုပြင်ပြီးတော့တုံးမယ်ဆိုရင်ဒီအတွဲလိုက်တုံးတွေကိုအသုံးပြုခြင်းအပြင်ကျွန်တော်တို့က ဒီစကားစားရဲ့ဒီတရင်တက်မလို့နေရာမျိုးတွေစခန်းကုန်းနေရာမျိုးတွေကိုထိထိရောက်ရောက်ရှေ့မုန်းနိုင်တယ်သူ့ကြည်နေပဲသူ့ကိုထိရောက်စွာရှေ့မုန်းနိုင်တယ်ပေါ့နော်ဒါပေမဲ့ဒါတွေမှာတတိထားမှတစ်ချက်ကအစွမ်းနဲ့ပြောသူလိုမျိုးဒီပစ္စည်းတွေကဒူးတဲ့ကြီးမားတဲ့အတွက်တနည်းတနည်းရွှေ့ပြောင်းဖို့မလွယ်ဘူးမလွယ်တဲ့အတွက်ကိုကအထိုင်ချပြီးတော့ပြက်ခတ်ဖို့တော့လိုတယ်အဲအဲ့အတွက်တော့တော်တော်
အဲ့လိုမှမကြိုးစားဘူးဆိုရင်ဒီပစ္စည်းတစ်စုံလုံးထဲမှာကျွန်တော်တွေ့တာရေဒါယင်ပေါ့နော်ဒီရေဒါယင်ကကျွန်တော်တို့အတွက်တော်တော်အသုံးဝင်တယ်ရေဒါယင်ရဲ့ပုံစံကိုကြည့်ခြင်းအပြင်သူကဒီမီဒီယာရေလောက်တော့အနည်းဆုံးရှိရဆိုတာမျိုးရှိရတဲ့အတွက်ကျွန်တော်တို့စခန်းကုန်းတွေမှာဒီရေဒါယင်တွေကိုအသုံးချပြီး run ခြင်းအပြင်ကျွန်တော်အားလီဝန်နေရနိုင်တယ်အထူးသဖြင့်အခုကျွန်တော်တို့တောက်လျှောက်ပြောနေတဲ့ပြည်သူတွေအတွက်ဒီလေကြောင်းကာကွယ်ရေးစနစ်ကိုကျွန်တော်တို့ကလင်းပြင်းလက်နက်တွေမဝယ်နိုင်ဘူးလင်းပြင်းလက်နက်တွေနဲ့ကောက်ကောက်မကာကွယ်နိုင်ဘူးဆိုရင်တော့ဒီအားလီဝန်နေရခြင်းအပြင် ဒီရေဒါကနေရလာတဲ့အားလီဝန်နေပေါ်မူတည်ပြီးတော့ကျွန်တော်တို့ပြည်သူတွေခြောက်ချဖို့ဒါပေါ်ကျွန်တော်တိုင်ရင်တက်ဖွဲ့တွေအတွက်ဒီခံစစ်ပြင်းတဲ့အခြေအနေမျိုးတွေပြင်ဆင်ဖို့အတွက်ကိုအများကြီးထောက်ပံ့ဖြုံနိုင်တယ်လို့ကျွန်တော်အနေနဲ့တော့မြင်တယ်ပေါ့ဟုတ်အဟုတ်ကဲ့ကိုဒါလေကြောင်းရဲ့နဲ့ပတ်သက်တာပေါ့နော်အခုကျေးဇူးအများကြီးတင်ပါတယ်ပေါ့ဟုတ်ကျေးဇူးတင်ပါတယ